ဘာမှရှင်သာခြင်းများဆုံးအရာရာပြတ်သုံးလို့ပြီးဆုံးဒီဇလန်းလေးနဲ့အဲ့ဒီချိန်မှဆုံးမပူပါနဲ့ဘယ်သူမှမလို့ဘူးကွယ်ပြေဆုံးနေပါတယ်အချင်းချင်းစမ်းတဲ့လက်ဒီအတိုင်းပဲမယုံပါနဲ့တချို့ရဲ့စကားလုံးတွေဝေးကွာနေစမှာပေါ်ရမင်းလေးကတည်းထားတနေ့